ဒီလူဖောင်းတကားကားတနတ်တကားကားနဲ့ဟိုနေရာမှာယက်နေရဒီနေရာမှာယက်နေရအဲ့လိုမဟုတ်တော့အဲအဲ့ဒီကနေပြီးတော့ဒီသရောင်းသားအာနာယူပြီးတော့တခါထထိန်တဲ့ခါကျတော့အဲ့ဒီဘောကပြန်ရောက်သွားပြန်အောင်ပြန်ရောက်ပါဗျာဟိုအမြင့်ဘောကနေခုံချလိုက်ရတယ်ဒီအုတ်ချုံမှုယောင်နေဖြစ်စဉ်ကနလိုမျိုးပေါ့ညီကနပြောလိုက်တာယောင်နေဖြစ်စဉ်ဆိုတာအငရမှန်းနေတယ်เนาะအငရမှန်းနေတယ်အကြီးရကြတော့ဒီရာစုကြည့်တဲ့သူကမှားနေတယ်မှားနေဟာအငရပြန်ပြီးတော့ပြောတယ်ဆိုတယ်ဒါမဟုတ်ဘူးဆိုတဲ့ဟာကိုပြောတယ်နောက်ဆုံးအဲ့လိုပြောလို့မရတော့သူတို့ကလက်ပါလာတဲ့အတွက်ကိုသီးလက်ရောက်ဖြစ်ကြတယ်ဖြစ်ကြတဲ့ဟာတွေရောကြုံဘူးလားကြုံဘူးရဆိုတာဆွမ်းတော်တို့အရှိမပြောသလိုပေါ့ဘိုးကြီးသက်တော်လွင်လို့ဆိုရင်ကျွန်တော်တို့ကိုဒီအဲ့လိုငွေစေဝါ30ပြီးတော့ကျွန်တော်တို့လာရစ်တယ်ရစ်တယ်ပြောတယ်ဆိုရဲနောက်တော့ तू ပြောလို့ तू ပြောနေတဲ့စကားကိုပေါ့နော် तू ပြောနေတဲ့စကားကိုကျွန်တော်တို့ကဂျားတဲ့ဝင်ပြောလိုက်အောင်ပါပဲကျွန်တော်တို့ကအဲ့ခြီပါလက်ပါနဲ့အဲ့လိုကိုတယောက်တည်းမှမဟုတ်ဘူးဟို तू တယောက်တည်းမှမဟုတ်ဘူးအဲ့အဲ့လိုပဲဒီ W ကလုံးဝလူကြီးอ่ะအဲ့ဒီတည်းမှမှဒီပြောရမယ်ဆိုရင်လက်ယုံအဖွဲ့တွေပေါ့နော်လက်ယုံအဖွဲ့ဆိုတာဒီ view မှာတွဲနေတဲ့စေသက်ပြီးတာရှိတာဟုတ်အဲ့စေးသက်ဘီတွေအကုန်လုံးဒီစေးသက်ဘီတွေဆိုလို့ရှိရင်နောက်ဆုံးကုံကုံပြောရမယ်ဆိုရင်ဒီ viewer ကြီးရက်တည်နေတာအဲ့ဒီမှန်တယ်အဖွဲတွေကြောင့်မှန်တယ်အဲ့လိုအဖွဲတွေတော့မှပဲသူတို့ကဒီချီပါလက်ပါနဲ့ဆက်ဆံတာပြောဆိုတာဆိုတော့ဟိုအဲ့ဒါတွေကိုအထက်ရာရှိကိုသူတို့ထက်ကြီးတဲ့လူကိုတွားတိုင်တယ်အချိန်တန်လို့ရှိရင်သူတို့ကသူတို့ကိစ္စနဲ့သူတို့ပြီးွားတာပဲညီလေးကိုကြီးနဲ့ပြီးွားတာပဲဒါထဲမှာထတ်ထောင်းခံတာကိုကကိုပဲအဲ့တော့ဘယ်လိုပြောမလဲဆိုတော့မီးရင်နှစ်ခါနာတယ်မင်းနှက်ခါနာတယ်ဟိုလူကသူ့ကိုတွားတိုင်တယ်အဘိုးမူကကျွန်တော်တို့ဒီဘိုးကြီးကဘယ်လိုလိုလုပ်တယ်အဲကျွန်တော်ပြောပြပါအောင်အဲ့လိုမျိုးနဲ့ကိုကသွားပြောတာအဲ့လိုတောင်မှပဲသူတို့အရာကြီးချင်းကြီးကအညီလေးကတော့မလုပ်ပါနဲ့အတယောက်လုပ်တဲ့လူကတယောက်လုပ်တဲ့လူကအဲ့လိုလေးပဲဆုံးမလိုက်ဒါပေမဲ့အတယောက်လုပ်တဲ့လူကကိုကိုအညှိုးထားလိုက်တယ်ဟုတ်တယ်ဟုတ်တယ်ငယ်လုပ်တဲ့လူကကိုကိုအညှိုးထားလိုက်တယ်အဲ့နောက်တစ်ခါကျလို့ရှိရင်ဓာတ်ထဆိုးတယ်အဲ့တော့မတိုင်ရဲကြတော့မတိုင်ကျွန်တော်တို့အဲ့လိုပဲထုံထုံသူသားပဲရဲဘော်တဲ့ဘွားတော်ကဒါအခြားတင်ချင်းချင်းပဲနော်ကျွန်တော်ဆိုရင်2000ကိုကြောင်းစင်2000ကို3လပိုင်းကြောင်းစင်းအဲအဲ့လို2လပိုင်းကြောင်းစင်းတဲ့အဖွဲတွေကကျွန်တော်ကမင်းကလည်းကွာလို့ကျွန်တော်တခွန်းပဲပြောမိလိုက်တာမင်းကလည်းကွာလို့တခွန်းပြောလိုက်တယ်ဝိုင်းသမားပါလေရောစင်းနေရနေစင်းနေရနေအကုန်ဝိုင်းသမားအဲအဲ့လိုမျိုးပေါ့ဒီစစ်တပ်မှာကတယောက်နဲ့တယောက်ကဟို respect ပေါ့သူတို့က respect မဟုတ်တော့ဒါ respect မဟုတ်မှန်တယ်ဒါက night test စင်းနေဖြစ်သွားတယ်အဲအဲ့ဒါကြောင့်ကြီးနိုင်ငယ်ချင်းအဲကြီးနိုင်ငယ်ချင်းပေါ့ဟိုအင်အားများသူအနာပဲအတာပဲကြည့်တဲ့သူအမှန်ပဲကြည့်တဲ့လူကဘာလို့လို့ပဲဘာလို့လို့ဟုတ်တယ်ဟုတ်တယ်အားကြောင့်ဒီဟာတွေကဘယ်လိုပြောရတော့စစ်တပ်ကရိုးကြီးပေါ့ရိုးကြီးပဲပြောရမှာပေါ့နော်ဒီတယောက်ကိုမင်းဒီလိုဆဲဒီလိုပြောဒီလိုထိုးဒီလိုကြိတ်ဆိုတာကြီးရထိုးကြောင်းမာတွေကတင်ပြလိုက်တယ်ခွင့်ပြုချက်အကြီးအဲအဲ့လိုပြင်းတယ်မင်းဆရာမင်းဆရာတယောက်မင်းဒီအားမင်းရေးပေါ့မင်းမနိုင်ဘူးလားဆိုစကားအဲစကားကြီးနဲ့ခွန်ကြီးနဲ့ကင်ပေါက်တာကင်ပေါက်ကင်ပေါက်တာအားကြောင့်အညီလေးကရောအဲ့လိုဖြစ်တဲ့ဟာရောဒီတက်စုမှာပဲဖြစ်ဖြစ် viewer မှာပဲဖြစ်ဖြစ်ကြုံဘူးလားကြုံဘူးရဲ့ကျွန်တော် viewer ဟုတ်တော့တင်းနှံသွားတဲ့ချိန်ပဲတင်းနှံသွားတဲ့ချိန်ပေါ့အဲ့ဒီမှာဆရာအခုကျွန်တော်တင်းနှံတက်တဲ့တယ်မှာဆရာနှစ်ယောက်ပါလားဆရာနှစ်ယောက်ပါလားဗျာဆရာနှစ်ယောက်ကဒီကောင်တွေလုံတာကိုမှားနေမှတိတိနေလို့ဟိုအော်အကိုငွေကြတော့မပြန်မပြောဘူးလေပြန်မပြောဘဲနဲ့နားထောင်နားထောင်နောက်ဆုံးကြတော့ဘယ်လိုလုပ်လဲဆိုတော့ဒီကောင်တွေတောင်မခံနိုင်တော့မခံနိုင်တော့အကလို့ရေဟုတ်တယ်ဆုတော့ထောက်ချောင်းကိုဝိုင်းသမားကြသူတို့နှစ်ယောက်သူတို့နှစ်ယောက်ကြိတ်တယ်အဲသူတို့နှစ်ယောက်ကြိတ်တယ်ဟုတ်ဝိုင်းသမားပြီးလည်းပြောဒီကောင်ဟိုအဲ့ကောင်တော့တင်းနှံမှုတက်တိုင်တယ်တိုင်လိုက်တော့မင်းတို့ကဘာလို့ဒီလိုလှုပ်တာလဲဆိုတော့ကျွန်တော်ကဒီဒီကောင်တော့အဲ့လိုပြောနေဆိုညာတွေကိုအုတ်ချုပ်တော့အုတ်ချုပ်မှုကိုကျွန်တော်မကြိုက်ဘူးပေါ့မကြိုက်လို့ဆိုရင်ကျွန်တော်ကအဲ့ဒီပုံစံမျိုးကျွန်တော်လှုပ်တာပါဆိုမင်းတို့အဲ့လှုပ်စရာလားမင်းတို့ဆရာမဟုတ်ဘူးလားတဲ့သွားရအထုတ်နေတဲ့အထုတ်တော့ကခုနကလိုရပါလားအာကိုကလည်းမှန်သေးရဲ့ကိုကလည်းမှန်သေးရဲ့အဲ့လိုလှုပ်လိုက်လို့ဆိုပြီးတော့ကိုတွေကိုထုတ်ရခဲ့လိုက်ပါခုနကတော့အထုတ်တော့3ရက်တော့တိုက်ခဲ့ရတယ်အဲ့တော့တင်တန်းကြောက်ပဲစီတက်တက်ကအဲ့လိုအဲ့လိုဖြစ်နေတာပေါ့ဒါမှတကယ်တမ်းကြာလို့ရှိရင်လည်းအဓိကဘယ်လိုပြောမလဲဆိုတော့သူတို့အချင်းချင်းကိုသူတို့ကိုပိုင်အောင်ပေါင်းဘယ်လောက်ပဲငယ်နေပြလိမ့်တယ်ညာသူဘယ်လောက်ပဲကြီးနေပြလိမ့်တယ်သူတို့အကြီးကိုတော့ပိုင်အောင်ပေါင်းအဲကျွန်တော်အကြီးတွေကိုအရှိမှာတော့ပါပေါ့နော်ဒီစီရီယံမလုတ်ခင်အရှိမှာကိုတော့အစပြေးတစ်ခါကျူးလွန်မှုသေးတယ်အဲ့ကျူးလွန်မှုလဲဆိုတာတခြားမဟုတ်ဘူးအဲ့ဟိုကခုနကဒီခေတ်စကားနဲ့ပြောမယ်ဆိုခွေးပေါ့ခွေးခွေးကိုရိုက်လိုက်လို့ခွေးရလဲဆိုတာတခြားမဟုတ်ဘူးလူကြီးတော့ရဲဘော်တက်ကလေး
လူကြီးတော့ရဲဘော်တကယ် तू ကဟိုဘာအရာခံဘူးပိုင်အောင်ပေါင်းထားတာအဲဘလောက်ထိပိုင်အောင်ပေါင်းလဲဆိုလာစားပေးပြီးတော့ပေါင်းတာနော်အရာခံဘူးရဲ့တမီးကိုဖုံချောင်ပြီးတော့အဲ့ကလေးကအဲပြီးတော့ကျွန်တော်ကဂျူဒီကြတာဂျူဒီကြတယ်ဆိုတာကဒီကျွန်တော်အောက်မှာရဲဘော်တယောက်ဒီခေကင်းကြနေတဲ့အချိန်အဲ့ဒီကောင်လေးကျွန်တော်လည်းအိမ်မှာထမင်းစားရတာဆရာတဲ့ဟိုမှာကျွန်တော်ခိတ်မှာတဲ့ဒီအကူတယောက်ကတဲ့မူးပြီးတော့လာအိမ်နေတယ်တဲ့အော်အိမ်ငါလာခဲ့မယ်သွားခိတ်မှာသွားဆောင်နေတယ်ကျွန်တော်ကသွားလိုက်တာထမင်းစားရင်းနဲ့သွားလိုက်တယ်သွားပြီးတော့ကျွန်တော်ကအဲကောင်ထားသားမင်းညီလေးမင်းဘာလုပ်နေလဲသွားယူသွားမင်းဒါဘာလိုက်မှာဒါဂိတ်ကိုပြောရအောင်မင်းကဘာကောင်မို့လဲဘာကောင်မို့လဲကျွန်တော်တို့ခင်မှာဒါမျိုးလည်းမရှိဘူးဟုတ်လားညီကိုလေးတို့နေခဲ့တာနေခဲ့တာပဲတာဝန်နဲ့ပတ်သက်ရင်တော့ဘသူမှလည်းလျှော့ပေးတာမဟုတ်ဘူးအဲကြောင့်မင်းကငါအေးစေးပြောနေတယ်နော်မင်းတောက်စားထားတယ်မင်းသွားအိတ်သွားပြောနေရကြတော့ဒီကောင်ကဆဲလားဆိုတာမူးနေတဲ့လူတယောက်ကကျွန်တော်ကိုပြေးထိုးတယ်အဲ့တော့ကျွန်တော်ရဲ့စိတ်ကမခံနိုင်ဘူးစိတ်ကတူလာလာနဲ့ကျွန်တော်လည်းရိုက်လိုက်တယ်ย้ายไล่တော့บาเป็ดเลยตัวโหထိပ်ပေါက်ခေါင်းခွဲဖြစ်သွားတာပေါ့ကျွန်တော်ဟိုတင်းရုံးကိုခေါ်လဲခေါ်ပြီးတော့အပြစ်ပေးတယ်သူ့ရဲဘော်ကိုย้ายไล่လို့အဲ့အချိန်ကျတော့မင်းကဆရာတယောက်မဟုတ်ဘူးလားတဲ့မင်းနားလည်းမရှိဘူးလားတဲ့ဟာဖြစ်သွားပြန်အောင်ကျွန်တော်တို့ခေတုံးကကျွန်တော်တို့အထုခံထောင်းခံကအချိန်တုန်းကကျွန်တော်တို့အဲ့လိုကြီးသူတို့အဲ့ဆရာတွေကိုမပြောခဲ့ဘူးအဲ့ဒီစီနီယာကြီးတွေကိုမပြောခဲ့ဘူးကိုယ်ရဲလှုပ်လဲလှုပ်ကမင်းဆရာတယောက်မဟုတ်ဘူးလားမင်းအသက်ကြီးပြီမဟုတ်ဘူးလားဆိုတော့စကားလုံးကြီးနေလဲကျွန်တော်တို့တခါပြန်ကောက်ไก่บอกเปลี่ยนอ๋อเออแล้วมิ้นไอ้อึดเนี่ยแหละจนเราชีดันหลุดเลยมิ้นชีดันตั้วมาเลยย่าเลยตั้วมาตั้วมาลูกเปล่าเลยพี่ไอ้หนูถั่วตัวมูอ่ะยัวลูกคลีนี่ก็คงขอพี่จนเราถั่วตัวตักกันเลยตักกันนี่อภีถั่วตัวล่ะโกลาเนี่ย15เยคว่ําแม่เป็ดว่ะจนเราแม่มาเนี่ยอดอตั้วต่ายลูกเปลี่ยนยောက်ล่ะล่ะอ๋อเออลูกอ๋ออ่ะจังบลูบอกแม้ต่อสิตักก็นี่จีนไหนไงจีนเนี่ยแหละหมูไงไหนจีนเนี่ยแหละหมูอธิกตรุปั่นออกบ่ตรุปั่นออกบ่เออตรุเตชาบ่รู้บ่แม่ซออานาชีเตตรุปั่นออกบ่เออไอ้หลูไอ้หลูบ่ปั่นออกบ่อะล่ะอานาอภิวาตรุก็ต้องล่ะโอบาตัดน่ะตรุไล่ลงไปบ่อ่าไล่ลงไล่ลงไอ้หลูทําไมทําไมช่อไหนก้องน่ะเออทําไมช่อไหนก็ဟုတ်တယ်ตรุไม่มาทําไมช่อไหนก้องน่ะโอมาริปูซอตรุไล่ลงมาဟုတ်တယ်เออนาซองตะคูบ่นาซองตะคูอ่ะဒီတို့အနာမသိခင်ရစစ်တပ်ရဲ့အခြေအနေနဲ့ဒီအနာသိပြီးတဲ့အချိန်မှာဒီစစ်တပ်ကြုံတွေ့နေရတဲ့အခြေအနေဘယ်လိုကွာခြားပါလဲကွာခြားတာတော့တို့အခုမြင်တဲ့အတိုင်းပဲလေငါတို့အခုဒီမြေပြင်မှာမြင်နေတဲ့အတိုင်းပဲအဲ့တော့ညီလေးတို့ရဲ့ဒီဟိုဟိုလိုပေါ့ညီလေးတို့အနေနဲ့ပြောတစ်ချက်ပြောကြည့်ကြည့်ပေါ့ကျွန်တော်တို့အနေနဲ့ပြောမယ်ဆိုကြောဒီမေးုံမေးတာတော့မှပဲကျွန်တော်ကဘာပြောမှမသာဟိုပျော်ရွှင်မှုဖြစ်တယ်လို့ပေါ့နော်စက်သိန်းတောင်ထားတယ်ဘာဖြစ်လို့လဲဆိုတော့ဟိုအရင်တုန်းကညီအစိုးရလက်ထက်ကျွန်တော်တို့မိခဲ့တဲ့ပုံစံပေါ့နော်အစိုးရလက်ထက်မှာလည်းကျွန်တော်တို့စစ်သားဖြစ်ခဲ့ပြီဒီအရသာအစိုးရဖြစ်လုပ်တဲ့လက်ထက်မှာလည်းကျွန်တော်တို့စစ်သားပဲအဲဆိုတော့ဘယ်လိုပြောမှမသာအများကြီးกว่าတယ်ဟိုအရင်ကိုပြန်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုအရင်စစ်အစိုးရအုပ်ချုပ်ခဲ့တဲ့ကာလတုန်းကပုံစံကျွန်တော်တို့ဆိုလို့ရင်ဟိုလာသာ9500တဲ့ကပေါ့နော်လာသာ9500တဲ့ကနေကျောတွေနေခဲ့တာဘာဖြစ်လဲဆိုတော့အရာရှိတယောက်ဒါမှမဟုတ်တယင်းမှုတယောက်တယင်းမှုတယောက်ပဲဆိုရမှာပေါ့နော်တယင်းမှုတယောက်ဟိုတိုင်းရကာနယ်တို့ G1 တို့ဟိုတိုင်းမှုတို့ဒူတိုင်းမှုတို့အဲသူတို့တွေခေါက်ရိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ကအဲ့ဒီခေါက်ကွင်းကိုသွားပြီးတော့ခေါက်ကွင်းမှာမိုင်းရှင်းရတယ်ခေါက်ကွင်းမှာသူနှစ်ကွန်တာရရင်ကျွန်တော်နှစ်ကွန်တာရှင်းရတယ်အတကွန်နာရရင်တကွန်နာရှင်းရတယ်။ကွာတာကိုပြပတာ။အဲသူတို့ကမဟုတ်ဘူးဒီညနေကျရင်ဖျားဘူးသွားမယ်ဆိုတော့အဲ့ခေါက်ကွင်းကနေဖျားကိုပြီးရတယ်။အဲ့ဒါဖျားကိုဓာတ်လိုက်ပြီးရတယ်။ဟိုအရင်တော့ကကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ဟိုက်ချက်တွေရှိတဲ့အချိန်တော့ဟိုက်ချက်ကလည်းမကောင်းဟိုက်ချက်ကမကောင်းကားနည်းနည်းလေးစပီများသွားပြီဆိုရင်ဘောနဖုံကြီးနောက်မှကြံခဲ့ပြီ။အဲ့တခါကားကြီးကိုဆင်းဆွဲအကားကိုဆင်းဆွဲအုံနဲ့ဆင်းဆွဲပြီးဘောနကကော်ပြီးပြန်ဖုံးပြီးပြန်တက်အတက်ဆိုရင်ဆင်းတော့အဆင်းဆိုရင်ဆွဲထားအဲ့လိုသွားရတာကအဆင်းမပြေဘူးအဲ့ကျင်နေအဲ့ဒီရနေပြီးတော့ဒီနောက်တမရလက်ထက်အဲဟိုဘောဦးသိန်းစိန်ဦးသိန်းစိန်ကြတော့မကောင်းလားဆိုတော့ကောင်းတယ်နည်းနည်းလေးကောင်းလာတယ်အဲ့ကျင်တော့ကျွန်တော်ကကောင်းတယ်ပဲပြောရမှာပေါ့ဒီရနေပြီးတော့ဦးသိန်းစိန်ရောက်တော့အဲနည်းနည်းလေးလွတ်လပ်လာတယ်ကျွန်တော်တို့ကနည်းနည်းလေးလွတ်လပ်လာတယ်အဲဟိုဟာဆိုလို့ရှိရင်မလို့တော့လုတ်ဆရာမလို့တော့အဲဒီရဆိုလို့ရှိရင်လုတ်ဆရာမလို့တော့ဆိုတော့ဖြစ်သွားအခုဖះမိုင်းရှင်းလို့ဒီခေါက်ခွင်းမိုင်းရှင်းလို့ကြတော့ကျွန်တော်သွားရမှာမလို့အဲဦးသိန်းစိန်လက်ထက်မှာအဲ့ဒီကနေပြီးတော့တခါအမေတော်သားစုကြည်အဲအုပ်ချုပ်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အားလုံးကကျွန်တော် free ဖြစ်သွားတယ်
လောကဖရီးပြသွားတယ်ဥသိမ်းသိမ်းလက်ဆက်မှာလာစာ9000ဝယ်ရီတက်သွားတယ်အဲအမေတော်သန်းစုကြည်လက်ထက်ကြတော့ကျွန်တော်တို့ဆိုလို့ရှိရင်လာစာ2,500ကျွန်တော်တက်သွားတယ်အဲအဲ့လိုမျိုးကြီးကွာသွားတာဟိုနေရာဆိုလို့ရှိရင်ကျွန်တော်တို့သွားရမလို့ရောအဲဒီနေရာဆိုရင်လည်းသွားရမလို့ရောအဲအဲ့လိုမျိုးပေါ့မျိုးထဲမှာဟိုယူနီဖောင်းတကားကားတနတ်တကားကားနဲ့ဟိုနေရာမှာရက်နေရဒီနေရာမှာရက်နေရအဲ့လိုမဟုတ်တော့အဲအဲ့ဒီရနေပြီးတော့ဒီတောင်းသားအာနာယူပြီးတော့တခါထသိမ့်တဲ့ခါကျတော့အဲ့ဒီဘောကိုပြန်ရောက်သွားပြန်အောင်ပြန်ရောက်သွားပြန်ဟိုအမြင့်ဘောကနေခုန်ချလိုက်ရတယ်ဒါနားမကြီးမှာအုတ်ထုတ်ကြီးတကားကကြီးကားကြီးတကားကနဲ့မတနက်ကြီးတပြဲပြဲနဲ့ထားတတ်ကြီးရပါလားပြည်သူကလည်းမကြည့်ဘူးကြည်သူကလည်းမကြည့်ဘူးဟိုလူကတွေ့လဲကိုယ်မျက်ဆောင်ထိုးလိုက်ကိုယ်ကတွေ့လဲမျက်ဆောင်ထိုးလိုက်ဟိုကတနက်ကြီးကခြိုက်တာအင်းခြိုက်တာအဲ့လိုအဲ့လိုဖြစ်နေတာပြည်သူကမကြည့်တယ်ဘောငါပြောလိုက်ရင်ဒီကောင်ကပြစ်ထလိုက်လားဟိုကိုကတော့ပြန်ရိုးစက်အဲ့လိုအဲ့လိုကြောက်နေရတယ်ဘုရားဟိုတနက်ကခြိုက်တာလားကြည်သူမကြည့်ဘူးအနည်းဆုံးဆိုလို့ရှိရင်ကျွန်တော်ပါလေပြူးလေးမှာတင်နေတတ်တဲ့အချိန်2000ဟိုပါဗော20 2021 2022အဲ့နှစ်ကုန်ပိုင်းလောက်မှာဗောဒီ21နှစ်ကုန်ပိုင်းလောက်မှာဗောအဲ့မှာတင်နေသွားတက်ရင်ねဒီမန္တလေးမှာဆိုမန္တလေးမှာဘာဖွင့်ပွဲလဲမသိဘူးကျွန်တော်တို့မိုင်းရှင်းသွားရတာလုံချုံကြီးသွားရတာမင်းအောင်လိုင်းတယောက်ထဲအတွက်ကိုလုံချုံကြီးယူရတာစကက30စကက30ကျော်တို့တင်နေအကြောင်းကလူကြီး300ပြီးရင်အုပ်ချုပ်မှုအကြောင်းကလူကြီး500တင်းနေသား500အမှမန္တလေးကအလဲပိုင်းတိုင်းကအဖွဲ့တွေလုံချုံရေးအဖွဲ့တွေအကုန်လုံးယူထားတာသူတယောက်တည်းအတွက်ကိုကျွန်တော်တို့မှနေမေရညမေရမြတ်တွေးရနောက်စီကဲလို့ဘသူမှဘယ်ပြည်သူမှရေတစ်ခွက်လာမတိုင်းမဲ့လို့မရှိတော့နေပူကျဲတဲ့ဤတည်းမှာဘသူမှထမင်းတလုတ်လာကျွေးမဲ့လို့မရှိဘူးအိုးကျွေးတော့ကျွေးခြင်းကြမှာပေါ့နော်ကျွေးတော့ကျွေးခြင်းကြမှာပေါ့လူသားချင်းစာနာတဲ့အနေနဲ့ကားပေါ့ကျွန်တော်တို့ကားပေါ့ကျွန်တော်တို့ဒီလုံချုံကြီးကားပေါ့ဘယ်ကားလည်းမသိဘူးအာရဖတ်ပဲအဖြူရောင်အဲ့ဒီကားကနေပြီးတော့အထုပ်ကြီးပြစ်တင်လိုက်တာကျွတ်ကျွတ်အမဲကြီးနဲ့အထုပ်ကြီးပြစ်တင်တာဟာဘာပြောကောင်းမလဲအကုန်ဘုံဆိုပြီးတော့ခုံဆင်းတာခုံဆင်းတာအောက်ကောင်ကျိုးတဲ့ကောင်ကကျိုးပြီးတဲ့ပြီးကောင်ပြီးကားအကုန်လုံးထိပ်ပေါက်ခေါင်းခွဲနေအကုန်လုံးအကုန်လုံးပြီးလဲပြီးတော့အဲ့ဒီကားနောက်ကိုအသေးသာလိုက်တာမဟုတ်ဘူးလေသူတို့ကကျွေးခြင်းလို့ကျွေးကျင်လို့ဒီလိုကားပေါ်ပေါ်တော့ရပ်ပြီးတော့မကျွေးရဲလို့သူများတွေမြင်ဒလန်တို့ပါတို့ဟိုဒီအာနာသိန်းတဲ့ခါလာဆိုတော့အကုန်လုံးမမဲ့ရဆိုရင်ကျွန်တော်လည်းခေါင်းပေါက်သွားတာပဲတချို့ကောင်တွေဆိုလက်ကျိုးတယ်ခြေထောက်ကျိုးတယ်ထိတ်ပေါက်တယ်ခေါင်းကွဲတယ်ဟိုကားပေါ်ကနေခုန်ချရတာဘူး9000ဖောပေါ်ကနေခုန်ချရတာဆိုတော့အမြင့်ကြီးဘူးဒီပြီးတော့လေ तू ကရှေ့အနောက်ပေါက်တစ်ပေါက်ပဲဖွင့်တာလားနောက်ပေါက်တစ်ပေါက်တည်းဖွင့်တာအာတော်တော်ပွဲပြတ်သွားတာအဲ့မှာလေတော်တော်အချိန်ကြီးဆိုးရတယ်မန္တလေးမှာဒါကလည်းပြောရမဆိုပြည်သူကတော့ဟိုတော့တော့တတ်မတော်ဆိုတာဘုရားအောင်ဆန်တီထောင်ရတက်တော့လေဟုတ်တယ်ပြည်သူကတော့ချစ်တာဗောဒါပေမဲ့ဒီအာနာယူမဲအောင်လိုင်းတို့အာနာယူတစုလုတ်လိုက်တယ်လုတ်လိုက်တဲ့လုတ်ရက်ပုံမှာဒီအခုဆိုဒီလေးတို့ကိုတို့ဟာစီဒီယံလုတ်လာတဲ့သူတွေအော်အဲအထဲမှာကြံခဲ့တဲ့ဒီအာနာရှင်ကိုချစ်တဲ့သူပေါ့ကွာအာနာရှင်ကိုမလွန်ဆန်နိုင်တဲ့သူတွေကနားလည်ရပါလေဟုတ်ပြည်သူကချစ်ပြီးသားအခုအဲ့အဲ့ကြောင့်ပြည်သူကယခုချိန်ဒီကိုပဲခေါ်နေတာစီရန်လောက်ကြနော်အလင်းဝင်ကြပြည်သူဘက်ပါကြဆိုပြီးခေါ်တယ်ဒါမှမဟုတ်အထဲမှာကြံခဲ့တဲ့အာနာကိုမတ်တဲ့သူတစုကနားမလည်သေးဘူးလေယခုချိန်ဒီဟုတ်ကဲ့ဒါနောက်ဆိုပဲကြည့်လေပြည်သူကကြွေးကျင်တယ်ကြွေးကျင်ပြီးမဲ့လေသူတို့ကိုယ်တိုင်ကပြည်သူမယုံသေးမယုံသင်္ကာဖြစ်တော့ခုံချတော့ဘာဖြစ်ကြဒါညီလေးတို့ကိုတွေ့ရယ်ဟုတ်တယ်အဲ့နောက်တစ်ခုထပ်ပြီးသိကျင်တာလေးရှိပါရဲ့။ဘာသိကျင်လဲဆိုတော့ညီတို့နှစ်ယောက်လုံးကညီနောင်ပြူကဟုတ်လက်မောင်းဘက်ကလည်းမတူတယောက်ကဘီတယောက်ကဆက်သွယ်ရေးဟုတ်ဘယ်လိုလုပ်ပြီးနှစ်ယောက်တပြူပါလေးကစီဒီယံလောက်လာကြရဲ့ဟိုအဲ့ဒါလေး तू ကကျွန်တော်ကနှစ်လဆိုးတယ်အဲနှစ်လဆိုးတယ်ဆိုတော့ကျွန်တော်ကလည်းဒီဖြစ်စဉ်တွေဒီအလေဒီဟိုတာဒီကိဘောဖြစ်စဉ်ကကျွန်တော်မျက်မြင်ကိုတွေ့ပဲဟုတ်ကိုတွေ့ဆိုတော့အဲ့ပါပထမကျွန်တော်ပထမကလေးကကျွန်တော်ပြေးခြင်းရာစစ်တပ်ရဲ့ဥစ္စာကိုကျွန်တော်တောင်းထပ်မထပ်တော့ခြင်းခြင်းတာဖြစ်တယ်ဆိုအဲ့ဒါကြောင့်ငကိုတွေကလည်းစစ်တပ်ထပ်ပြေးခြင်းနေပါလေအစုံပါပဲဒီဥစ္စာကြီးထပ်ပြေးတဲ့ခါကျတော့ဒီတော်လိုင်းကြီးထပ်ပြေးတဲ့ခါကျတော့အဆင်မပြေဘူးဆေးပြေဘူးအဲ့ကျွန်တော်ကလည်းစီဒီအရလုပ်မယ်မိမအဓိကတော့မိမဥစ္စာဖြစ်တာပေါ့မိမကျွန်တော်သုံးပို့ပြီးတာအဓိကတော့မိမပေါ့မိမနေတို့တို့ဖြစ်နေပြီနေထွက်တော့စီဒီအရလုပ်တော့အနောက်တော့အဲ့ငါးလပဲရှင်းရနေရစားပြီညီကပိုင်း7နှစ်လောက်7နှစ်တူလောက်ပေါ့ကျွန်တော်သမီးသားပြန်လာပြီဆိုတော့အဲ့ကလေးကညီကိုစီကဆောက်လို့လို့တော့ဘလို့အဆက်တွေရတယ်။အင်းအရှင်တော့အဆက်တွေမရအောင်မရအောင်ငါအဆက်တွေမရဒီရောက်မှပြန်ဆုံးဆုံးတော့ဘလို့ဖြစ်ကြရဲ ဆုံးတော့
မလေးမဟိုဘာလို့အိမ်မှာငယ်ပေါင်းကြီးပေါ်ပြန်ပြောလိုက်တယ်တောင်းစားငါကန်ကြတာလေးရေထဲမှာဘလို့လေးဆိုအရောက်ခိုးတောက်တာဘယ်တော့မှလေးဆိုတော့တောင်းတော့တဲတဲဥစ္စာချင်းတဲစဲကျုံနေတဲ့ကျုံနေတယ်သူလည်းကျွန်တော်လည်းအဲ့ဒီဘူမှာအဲ့ဒီတစ်ခေါက်ပဲဆုံးလိုက်တယ်အဲ့ဒီတစ်ခေါက်ဆုံးပြီးတော့တော့သူလည်းတနေရာပြန်ရောက်ပါဟာသူလည်းတနေရာပြန်ရောက်ကျွန်တော်လည်းတနေကျွန်တော်လည်းဟုတ်တယ်ဘူဝါထဲမှာပဲကျွန်တော်ဆက်ပြီးပြန်နေရအောင်ကျွန်တော်ကကျွန်တော်တို့ကြတော့ဒီတိုင်ရင်းတွေကိုပြန်လှည့်ပေးရတာတိုင်းတို့ဟိုတိုင်းရောလိုတယ်ဆိုဟိုတိုင်းကိုတွတ်တွဲဒီတိုင်းလိုရဲဆိုဒီတိုင်းကိုတွတ်တွဲအဲ့လိုမတရားလောက်ကိုဖိနှိပ်တာပြီးမောင်းဖို့လုပ်တဲ့ဟာတွေပြီးကြွက်ကြွက်ကိစ္စတွေကိုဒါမင်းမြန်ပြီးတော့ဒါပဲဖြစ်ပါတယ်ဗျ